ချင်းပြည်နယ်မြောက်ပိုင်းအရာဝတီမြစ်အထက်ကမေခနဲ့မလိခမြစ်ပေါ်မှာရှီကာတာ9ခုတည်ဆောက်ဖို့ကို2006ခုနှစ်ကတက်မတော်စစ်အစိုးရနဲ့ China Power Investment Corporation တို့နားလည်မှုစာချုပ်လာလက်မှတ်ရေးထိုးခဲ့ကြပါတယ်။အဲ့ဒီရှီကာတာစီမံကိန်း9ခုထဲက5ခုဟာမေခမြစ်ပေါ်မှာတည်ဆောက်ဖို့ရထားပြီးမလိခမြစ်ပေါ်မှာတစ်ခုနဲ့မြကြီးနားမြို့မြောက်ဘက်26မိုင်အကွာကမေခနဲ့မလိခစုံရမြစ်စုံမှာတစ်ခုဆိုပြီးစုစုပေါင်းရှီကာတာ9ခုကိုတည်ဆောက်ဖို့ရထားတာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီစီမံကိန်းကိုအပြီးတိုင်ဖြတ်သိမ်းရေးအတွက်ပြည်လုံးကျွတ်ကန့်ကွက်ဆန္ဒထုတ်ဖော်မှုတွေအကြီးအကျယ်ဖြစ်ပေါ်ခဲ့တာမို့2010ရွေးကောက်ပွဲနဲ့တက်လာခဲ့တဲ့သမရဦးသိန်းစိန်ဟာမြစ်စုံစီမံကိန်းကိုသူ့အစိုးရလက်ထက်မှာရပ်ဆိုင်းထားမယ်ဆိုပြီး2011ခုနှစ်စက်တင်ဘာလ29ရက်နေ့မှာအမိန့်ထုတ်ပြန်ခဲ့ရပါတယ်။သမရဦးသိန်းစိန်အစိုးရတက်တန်းကုံဆုံးပြီးရဲ့နောက်ဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့2015ရွေးကောက်ပွဲအနိုင်ရ NLD အစိုးရအသစ်လက်ထက်မှာတော့မြစ်စုံအရေးနဲ့ပတ်သက်ပြီးလေလာစီစစ်သုံးသပ်ရေးကော်မရှင်ဖွဲ့ကဆောင်ရွက်ခဲ့တာရှိပါတယ်။ဒါပေမဲ့တက်တန်းနှစ်ကျော်ကြာလာတဲ့ဒီနေ့အချိန်အထိမြစ်စုံရေကာတာနဲ့ပတ်သက်ပြီးတိကျရေရတဲ့ဆုံးဖြတ်ချက်မျိုးထွက်ပေါ်လာတာမရှိသေးပါဘူး။အခုလိုအခြေအနေမျိုးမှာမြစ်စုံဒေသကဒေသခံပြည်သူတွေရဲ့လူမှုဘဝအခြေအနေတွေမြစ်စုံရေကာတာတိဆောက်ရေးလုပ်ငန်းခွင်ကလှုပ်ရှားမှုအနေအထားတွေနဲ့မြစ်စုံရေကာတာတိဆောက်ရေးစီမံကိန်းအပေါ်မှာဒေသခံတွေရဲ့လက်ရှိသဘောထားအမြင်တွေကို11ရုံတမ်းမှအက်ဒီတာကိုလူမော်နိုင်ကသဘောပတ်ဝန်းကျင်အရေးဆောင်ရွက်နေသူတဦးဖြစ်တဲ့မြစ်စုံဒေသကတန်ဖဲရွာသူဒေါ်လူရနဲ့တွေ့ဆုံမြင်ပြီးတော့တင်ဆက်ပေးထားပါဗျ။ဟုတ်ကဲ့ဒေါ်လူရမင်္ဂလာပါဗျ။ဟုတ်ကဲ့ပါမင်္ဂလာပါဟုတ်ကဲ့လက်ရှိအနေအထားမှာပေါ့မြစ်စုံဒေသမှာဘာတွေဖြစ်ပျက်နေလဲအားတွေကိုပြောပြပေးပါအောင်အခုကကျမတို့မြစ်စုံကလို့ဆရာတော့နားထားတာပေါ့နားထားတယ်ဒါမဲ့နားထားတယ်ဆိုရင်လည်းလက်ရှိဒီစီမံကိန်းကိုလုပ်နေတဲ့တရုတ် CBI ပေါ့အခုကတော့ ACX လို့ပြန်တို့ပြန်ပြောခဲ့တယ်အဲ့ဆိုတို့အဖွဲ့ကနေပြီးတော့ကျမတို့ဒီမြစ်စုံကတော့ကျွန်တော်တို့ကတော့လုပ်ချင်တာပေါ့အစူရကိုလည်းတိုက်တွန်းနေတာပေါ့အဲ့လိုမျိုးအခြေအနေရောက်နေတယ်။နောက်အဒီစီပြန်တွေလည်းအခုချိန်ထိသူတို့ရဲ့လုပ်ငန်းခွင်မှာပေါ့နော်ဒီအဆောင်တွေပေါ့ကွာပြောမယ်ဆိုရင်လုံခြုံရေးပေါ့အဲသူတို့ကရှိနေတယ်။နောက်ပြီးတော့အဒီသူတို့ရဲ့ဒီကန့်သတ်ထားတဲ့နေရာတွေမှာဒေသခံတွေဝင်လို့မရဘူး။တကယ်လို့ဒီကျွဲနွားတွေခေါ်မယ်ယူမယ်ဆိုရင်တောင်မှသူကလက်မပြမှာတကွရဲ့မပုံတင်လေးတွေပြပေးမှာနော်အဲ့လိုဝင်ရတယ်လို့အဲ့ဒါကြောင့်မို့အဲသူတို့တရုတ်တွေက CBI တွေကဆက်လက်ပြီးမှလှုပ်ချင်တဲ့အနေအထားမှာရှိနေတယ်ခေါ်တယ်သူတို့လက်ရှိလှုပ်ရှားမှုတွေကိုဘာတွေတွေ့ရလဲအခုစိတ်ယုံဆောက်ထားတဲ့နေရာမှာပြီးတော့သူတို့ဒီယာယီတံတားလေးထိုးထားတဲ့နေရာလေးရှိမယ်ပြီးရင်ဒီလက်ရှိပေးဖို့ဆိုဆောက်ထားတဲ့ကျွန်တော်တို့ယုံလေးတွေရှိမှထင်တယ်အဲ့ပတ်ဝန်းကျင်မှာပေါ့သူတို့ရဲ့ဒီယူထားတဲ့ area လမ်းမှာရောတခြားထိုးရှားလှုပ်ရှားမှုတွေဘာတွေတွေ့ရလဲအဲ့မှာကျတော့သူတို့ကအရင်လှုပ်ရှားတာတော့မရှိဘူးနောက်ပြီးသူတို့ဆောက်ထားတဲ့တံတားတွေလည်းတော့အခုကဒီတိုင်းပဲ2017မှာအမနာသိန်းစိန်အနေနဲ့တော့ရဆိုင်လိုက်တဲ့နေ့ကလေးကနေပြီးတော့အဲ့ဒီသူရဲ့လုပ်ငန်းခွင်ကတော့အကုန်လုံးရပ်ထားတယ်အဲဒါပေမဲ့အဲ့ဒီသူတို့ရဲ့ယုံပေါ့နော်ပြောမယ်ဆိုရင်သူရဲ့လုပ်ငန်းခွင်အထဲမှာကြတော့လုံခြုံရေးရှိတယ်လို့အခုချိန်ထိပေါ့နော်နောက်ပြီးတော့ဒီကုမ္ပဏီကနေပြီးတော့ကျမတို့သူတို့ကကျမတို့ယူဟာကိုလာပြီးမှအဲယူဟာသူယူဟာသားတွေကိုနော်ထောက်ပံ့တာဒီဆန်ထောက်ပံ့တာတို့နော်နောက်ပြီးတော့ကျမတို့ခဏတစ်ခုလုပ်မယ်ဆိုရင်လည်းသူတို့ထောက်ပံ့တာတို့ចောင်းမှာကလေးတွေကိုနော်အចောင်းစိတ်သူတို့ရဲ့ထွေချွန်ဆိုးတို့မေးစုပေးပွဲဆိုရင်သူတို့ကအကုန်လုံးအကုန်ကြခံတယ်။နောက်ပြီးပျော်ပွဲရှင်ပွဲပေါ့နော်ဘောလုံးပွဲတို့ဘာလို့ဆိုလဲအကုန်သူတို့ကအကုန်ကြခံတယ်။အဲ့ဒါတို့ကကျမတို့ကတော့ဒီသူတို့ကမြစ်ဆုံတယ်မလို့ဘို့အဲသူတို့ရဲ့ဒီလိုပေါ့ပြောမယ်ဆိုရင်တော့အဲ့မေးဆွေနေတဲ့ပုံပေါ့နော်အေးအဲ့လိုဒါကျမတို့ဒေတာခံတွေလည်းစင်ကြီးတော့ကျမတို့ရဲ့ပြဿနာတွေကတော့အရင်ခက်ခဲလေအဲ့ကြောင့်သူတို့ပေးတာကိုကျွန်တော်တို့ကတော့ယူနေရတယ်လေဘာဖြစ်လဲဆိုရင်သူကအရင်ခက်ခဲနေတဲ့အတွက်ကြောင့်မို့သူတို့ပေးတာကိုလည်းယူနေရတာပေါ့အဲ့လိုမျိုးပေါ့ဒေါ်လူရွာတို့ကအရင်တော့တန်ဖဲရွာမှာနေတာလေဟုတ်တယ်မလားဒီမြစ်စုံရဲ့ဘေးကတန်ဖဲရွာမှာနေတာမလားခုတန်ဖဲရွာရဲ့အခြေအနေကဘယ်လိုဖြစ်သွားလဲပြီးတော့ဒေါ်လူရွာတို့ကဘယ်နေရာကိုရွှေ့နေရလဲအခုကကျမတို့က2017ကနေပြီးတော့တချို့ကတော့တချို့ရွာတွေကတော့2010မှာရွှေ့ရကျမတို့တန်ဖဲရွာကျတော့2017မှာရွှေ့ခဲ့တယ်ကျမတို့ကတော့အဲ့ဒါရွှေ့ပြီးကတည်းကနေအောင်မြင်တာဆံပြချေးရွာဆိုတဲ့နေရာမှာနေခဲ့တယ်နေတော့အဲ့မှာကျမတို့ကလူမှုရေးပြဿနာနော်စာဝတ်နေရေးပြဿနာတွေအားခက်ခဲတယ်သူတို့ဆောက်ထားတဲ့အိမ်တွေလည်းဘာမှမကောင်းဘူးအခုချိန်ထိတော့အခုတောင်မှ၈နှစ်9နှစ်10နှစ်ပဲရှိသေးတယ်အိမ်တွေပျော်တဲ့အိမ်တွေရှိတယ်နောက်မကောင်းတဲ့အိမ်တွေကများနေပြီနောက်10နှစ်ဆိုရင်တော့ကျွန်တော်တို့စဉ်းစားလို့တောင်မရဘူးအဲ့လိုမျိုးပေါ့နော်နောက်ကျမတို့တန်ဖိတ်ပါကြတော့အခုကတော့အစူရမပေးရင်လည်းကျွန်တော်တို့ကယူတဲ့သဘောဖြစ်နေပြီဘာကြောင့်လဲဆိုရင်ကျွန်တော်တို့လည်းအမှအလုပ်စားကြရင်စားရမယ်ဆိုတော့တော့အောင်မြင်တာမှာဘာမှမရှိဘူးဆိုရင်တန်ဖိတ်ပါမှာပဲတက်ပြီးမှကျမတို့ကဒီတောင်ရွာတွေလုတ်တယ်လေတွေလုတ်တယ်နော်ခြံတွေလုတ်တယ်
เอลูบอกชิมาเลยเอริตามเพื่อนมาไปเองตะลุงสอบท่าเลยดูว่าเราการตัดเนมีรู้เราพิจารณาบอกได้ไหมชิมาเลยอาทุเราบูชิมาเลยเนสยาเนียมาไม่ใช่ละชิมาเราส่วนตาดมีมีอะไรเนาะมีตาส่วนมีอะไรส่วนเราเองเพื่อนเนียมาเลยอาจารย์ชิมาเอริเนียเอามาชิมาเองสอบท่าเลยทีนี้เราโอ้ที่ที่อยู่ที่เวลาเลยบอกเนาะพี่เราที่ตาบ้องส่งงานที่พี่เราลงตัวมาที่เวลาเมื่อตัวเราโอ้ไม่รู้จะมาเลยจริงจริงมูดเลเซียดีเนี่ยที่ที่ตามาชีสังสังการในทางเรื่องมูลนิธิน่ารีเลเซียดีเนี่ยมาดูรายสิลามะพี่เราบางพี่ลามะต้องมีสิบวันพัฒนาเลยเป็นเดชันเดชาบ่เออลุงหุยพัฒนาเลยสิลาเนี่ยในทางมือสิ่งไม่ทีเนี่ยเออเราเข้าถ้าบ่ตุรุเดียวดีเวลาไปส่วนอะคุณตามาบ้ามาไม่รู้ยาดีบ่ตุรุสิมันเก่งเล่าด่านอ่ะนัทท่องกู้ผัวเนี่ยนัทท่องจะเซนอนัทท่องสติเราไม่อยากแซงเข็มบ่เอดีนิดนิดอ่ะลูกดาวต่อมาชิมารุสิมาก็ล้มเจ็บยาลาเลยยินเจมูดุยอกูเย่ดีบ่เบี้ยวเมซินกูเย่สาวุ่นเนี่ยเนี่ยสะยินเจมูปัญญาเย่นอกพี่รอดีลูมูเย่บายนอนอกพี่รอสาวุ่นเนี่ยสะสะเยยาบ่กว่าอะกงล้มซ้องชุ้งเนี่ยบีกะเลตะเงยรุยอนอนอลุงเงยรุยอมูเย่เซวารุยอปัญญาเย่รุมาอะกงล้มฉิบ้าลาเดตูรุเย่ตะยုတ်ดิเย่ว่าบ่ลูกทมาฤวินล่ะรออกုံลงดิโลบ่ย้อน้อตั๋วเนาะกูตะอกเทบ่ฮู้ดอกเลยไอ้สุรอกုံลงเป็ดปยาลาเด้อะหล่ามิผิดลาดาบ่กูเป้มายังซงชุ่นนิดนาเด้หาမျိုးดิผิดลาเด้อမျိုးตะมีใบบ่เนาะดาอลุบ่ရှိတော့ဘူးจมารัวดิชွေเปียงท้าเด้สุรเนาะอลุบก็อลุบไก่တော့ไม่ရှိတော့ဘူးอลุบไก่ไม่ရှိဘူးสื่อก็တော့ตรุว่างวยจีเนาะหาผิดနိုင်เด้สุรปุยมาမျိုးตะมีฤวะตรุเป้ป่าตั๋วดาบ่ไอ้สรว่าจันทร์ขึ้นเลยรู้เลยชื่อนี่พี่อะหล่าမျိုးမျိုးသမီးပဲเนาะသူတို့อ่ะตั้วไล่พี่ဒီမှာကလေးတယောက်เนี่ยจันทร์ခဲ့พี่เอ๊ะအဲ့ဒါမျိုးတွေရှိတယ်လို့ပြူမတွေကတော့ဒီလိုတယောက်เนี่ยจันทร์ခဲ့တဲ့လူတွေပေါ့เนาะဟုတ်ပြီအဲ့ဒါမျိုးမူရဆဲဝါเนี่ยတိတ်ဆုံးတဲ့လူတွေပေါ့အများကြီးရှိလာတယ်အဲ့ဒါမျိုးပေါ့အဲ့ဒါကြောင့်မို့เนาะကျမတို့လည်းဒီဟာလေးတော့အဆအဆရေရကျမတို့လည်းစင်ရှင်ရတာပေါ့အဲ့ဒါမျိုးပေါ့ဒီမြေဆုံကိုဒီ2017တည်းကရက်ဆိုင်ထားခဲ့တယ်ပြီးတော့ဒီဒေသငံတွေကဒီမြေဆုံကိုလုံးဝကန့်ကွက်တယ်လုံးဝဖျက်သိမ်းရေးအတွက်တောင်းဆိုခဲ့တာရှိတယ်ပေါ့နော်ဒီနေ့အချိန်အထိပဲဒီမြေဆုံဖျက်သိမ်းရေးကအကောင့်ထဲမပေါ်သေးဘူးရက်ဆိုင်ထားတဲ့အနေအထားရှိတယ်ဆိုတော့အချိန်မြေပြန်လုံနိုင်တဲ့ပြန်လုံဖို့အတွက်အလားအလာတွေရှိနေတယ်ဆိုတဲ့ပုံစံမျိုးလားဟုတ်ဘလုံးမြင်ရလဲမြေဆုံရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဟုတ်တယ်ကျမတို့လည်းအဲ့ဒီဟာကိုစဉ်းစားလို့မရဘူးဘာကြောင့်လဲဆိုရင်အဲတော့ကျမတို့ကတော့ခုချင်းတိပဲခဏဆရာပြောသလိုပေါ့နော်ကျမတို့ကမြေနန်းဒီဟာကိုကန့်ကွက်နေတယ်စံသပြရနေတယ်နော်ကိုယ့်ရဲ့ရင်ဖွင့်တန်လေးတွေကိုအခုလိုပေါ့ကျမတို့ဂျာနေတွေမှာတည်င်းတွေမှာအမြဲတမ်းထည့်နေတယ်ဒါမဲ့အခုကျမတို့ကတော့အမြဲတမ်းအိတ်လဲမပြောဘူးစားလဲမဝင်ဘူးဘေးအချိန်မှာသူတို့ကပြန်စမလဲပေါ့နော်ဒါတွေကျမတို့အမြဲတမ်းစဉ်းစားနေတယ်ဒါမဲ့ကျမတို့အနေနဲ့တော့ဒေတဲ့ခံအနေနဲ့တော့လုံးဝဒါကိုကန့်ကွက်တယ်အဲအခုလေးကောက်ွက်တယ်နောင်လေးကောက်ွက်သွားမှာပဲဒါ။ဘာဖြစ်လို့ဒီစီမံကိန်းကိုကောက်ွက်တာလဲ။ပြီးတော့လျှက်စင်ရမယ်။ပြီးတော့ဒေတာဖွံ့ဖြိုးရေးတွေဖြစ်လာမယ်။သူတို့ပြောတဲ့အတိုင်းပေါ့လေ။ဒေတာဖွံ့ဖြိုးရေးတွေဖြစ်လာမယ်။ပြီးတော့လျှက်စစ်ဒီရောင်းချလို့တခြားနိုင်ငံကိုလျှက်စစ်ရောင်းချရင်ပတ်စံဝင်ငွေရမယ်။ပြီးရင်လျှက်စစ်ရတဲ့အတွက်ဒေတာရင်းဖွံ့ဖြိုးမှုတွေပို့ပြီးတော့တိုးတက်လာမယ်။အနေထားမျိုးတွေမဟုတ်ဘူးလားအဲ့လိုမျိုး။အေးသူတို့ပြောတာတော့အဲ့ဒါပါပဲ။ဒါမှမဟုတ်အဲ့ဒီဖွံ့ဖြိုးရေးတောင်ဘာမှမလုပ်ရသေးဘူး။စီမံကိန်းတောင်မှမဝင်ရသေးဘူး။ကျမတို့ကဒုက္ခရောက်နေပြီ။ဒီပြည်သူလူထုကအခုဒုက္ခရောက်နေပြီ။အခုတော့မှအဲ့လိုဒုက္ခရောက်နေဆိုနောက်သူတို့ဒီစီမံကိန်းကိုလုံလိုက်ပြီဆိုဘယ်လိုဖြစ်သွားမလဲဒါကိုစဉ်းစားရမယ်တစ်ချက်နောက်တစ်ချက်ကတော့ကျမတို့ရဲ့ဒီကချင်ပြည်နယ်ရဲ့အထင်ကြီးရနော်မေခနဲ့မလိခဆိုတာမြစ်ကြီးဆိုတာဒီမြစ်ကြီးနဲ့တွဲဆုံတဲ့နေရာ AOD မြစ်ရဲ့မြစ်ဖြားခံ AOD မြစ်ရဲ့မြန်မာနိုင်ငံရဲ့အသက်သွေးကြောနော်ဒါတွေရှိနေတယ်ကျမတို့ရဲ့တမိုင်းဒါတွေပေဖျောက်လို့မရဘူးအဲ့ဒါကြောင့်ဒီစီမံကိန်းကြီးကိုဒီမှာလုတ်လိုက်ပြီဆိုရင်ဒါတွေအကုန်လုံးပျောက်သွားမှာကျမတို့ရဲ့ဒီနာမည်ကြီးနေတဲ့ဒီမြစ်ဆုံဆိုတာလည်းပျောက်သွားမယ်မရှိတော့ဘူးဒါတွေကိုစဉ်းစားရမယ်နောက်ပြီးဒီဟာကဟိုးဘူဘောက်ပိုင်တော့ကျမတို့တံဖိတ်ပါဆိုတာလည်းဒီမြစ်ဆုံဆိုတာလည်းအခုပဲရှိတာမဟုတ်ဘူးဘယ်နှစ်နှစ်ရှိပြီကျမတို့တောင်မသိဘူးနော်အဲ့ဒါကိုသူတို့ကဒီမှာရေကာတာဆောက်လိုက်မယ်ဆိုတာလုံးဝမဖြစ်နိုင်ဘူးနော်အကုန်လုံးနောက်ပြီးရေထဲမှာတခြားမြစ်ထဲမှာတခြားချောင်းထဲမှာရှိတဲ့ငါးတွေအဲ့မှာရှိတယ်ငါးတွေကတော့အစုံနော်ကျမတို့တခြားနေရာမှာမတွေ့ဘူးတဲ့ငါးတွေရှိတယ်ငက်တွေရှိတယ်အစုံအဲ့ဒီမှာနော်ရှိတယ်အဲ့ဒါကိုသူတို့ကတခြားတွေမစဉ်းစားဘဲနဲ့ဒါကိုလုပ်နေတာကျမတို့ကလုံးဝနော်ဒါတော့သဘောမတူဘူးလို့အဲ့ဒါမျိုးအဓိကတော့သဘောဝပတ်ဝန်းကျင်ဒီတယံဇာတာတွေပေါ့နော်ပြည်ရင်ချင်းမှု
เออเซนลาเซนลาเลยจิมเออเอออะไรบอกว่าเรื่องยิ่งเจมูเลยเปล่าตัวไหมเนาะพี่มาเลยบางว่าติดดอเรื่อยเนาะกงลุงพยองตีตัวไหมเกี่ยห้าสิ่งนี้ด้วยกงลุงบอกว่าพยองไม่เซนดาริบอกเออเอาลุงเอเรียวที่ฮาริโอน่าเลยใจเอล่ะพี่จะตัวที่มีส่วนอินเตอร์เซซเซซอลายเลสเซมีเดียเมื่อตัวบอกว่าไอ้พวกวิโรดูเต็มหูสีลาเมื่อสัตว์เพียงสัตว์เพียงบอกตัวเอ๊ะมีเรื่องเนี่ยที่ดอลลี่วารุโลที่ลูจิเรียมีเรื่องเนี่ยกว่าช้ามือเดียวสิ่งนี้
တယ်ဒါပေမဲ့တချို့ကတော့တည်တယ်ဒါကကို့အတွက်တမိုင်းတစ်ခုပဲဒီကို့လူမျိုးရဲ့တမိုင်းတစ်ခုပဲဆိုတာကိုကျမတို့ကသူတို့တည်သွားအောင်လဲကျမတို့ပြောပြနေရတယ်အခုကတမိုင်းရင်းနေတာကျမတို့ကနော်နောင်လာနောက်သားတွေကလည်းဒီဟာကိုကျမတို့အမြဲတမ်းဒါကိုကောက်ွယ်သွားရမယ်ဆိုတဲ့အသိစိတ်လေးတွေရှိသွားအောင်ကျမတို့ကအခုကနေပြီးတော့ကျမတို့တမိုင်းရင်းနေတာပေါ့တက်လာမဲ့ကလေးတွေလူငယ်တွေလည်းတော့ဒီဟာလေးကိုအကုန်လုံးကဒီလိုပေါ့ဒါကိုကောက်ွယ်ပေးဖို့ကောက်ွယ်ဖို့တာဝန်ရှိဖို့ကျမတို့ကပြောနေရတယ်အခုကအဲ့တော့ဒီ CPI ဘော့ဒီ company ဘက်တွေဒီ Asia ကိုစတဲ့သူတို့ဒီမြေဆုံဆဲကိုစောက်ချင်တဲ့ဘက်ကလည်းဒီစီယုံမှုတွေရှိတယ်ပေါ့နော်အဲထောက်ပံ့ကြီးတွေပေးပြီးစီယုံတာမျိုးစွမ်းနာလူပေါ်ဘောလုံးပွဲတွေအာသာပွဲတွေလူငယ်ကြိုက်တွေလုပ်ပြီးစီယုံတဲ့ပုံစံမျိုးတွေလည်းရှိနေတယ်ဆိုတော့လူငယ်တွေအနေနဲ့အဲ့ဘက်ကိုပို့ပြီးတော့များအာသာသွားမယ်လို့တွေးမိလားအဲ့လိုဆိုရင်ဘောရှိလားအဲ့ဒါတော့ရှိတယ်ဒါမဲ့ကျမတို့ကတော့သူတို့ပေးတာတော့ကျမတို့ကယူတယ်ဒါမဲ့ဒီမျိုးစုံနေတော့မလဲနိုင်ဘူးလို့သူတို့ပဲဘလောက်ပဲပေးပေးဒါသူပေးချင်လို့ပေးတာသူတို့ပေးချင်လို့ပေးတာကျမတို့ယူချင်လို့ယူတာမဟုတ်ဘူးသူတို့ပေးလို့သူတို့ကူညီလို့ကျွန်တော်တို့ယူနေရတယ်အဲ့ဒါပဲဒါမဲ့သူတို့ကျမတို့ပြောတယ်မင်းတို့ဘလောက်ပေးပေးပေးလို့ကျမတို့မြစ်ဆုံနေတာလုံးဝမလဲနိုင်ဘူးလို့အကျွေးလာမတောင်းနေလို့အဲ့ဒါပြောတာသူတို့စံထောက်ပတ်နေဆိုရင်လည်းသူတို့ကကျမတို့ကတော့ရခက်ခဲနေဆိုတော့ဒါကယူရမယ်လေသူတို့ကပေးလို့ယူတာအဲ့တော့ဆိုတော့လေဒီဒွန်ဆန်းစုကြည်ကိုရိုင်းကမြကြီးနားမျိုးကိုခီးစင်မှာစီဝင်းလာလုံးဝပေါ့ဒီအနာမရခင်မဲဆွေစီဝင်းကာလမှာပြောသွားတယ်မလားကျမတို့အနာရရင်မြစ်ဆုံရဲ့အချက်လက်တွေနဲ့ပတ်သက်ပြီးတော့ပြည်သူကိုချပြမယ်ဆိုပြောသွားတဲ့ဟာမျိုးရှိရထင်တယ်ဟုတ်တယ်မလားအဲ့တော့အဲ့ခါနဲ့ပတ်သက်ပြီးတော့ဒေသခံတွေဘယ်လောက်ထိသိထားပြီလဲအာနာရတာနှစ်နှစ်ရှိပြီလေဒွန်ဆန်းစုကြည်ရတာ NLD ဆိုရအာနာရနှစ်နှစ်ရှိပြီဆိုတော့ဒီပြောခဲ့တဲ့ဇကားတွေပုံမှန်တူတက်မှုတွေပြီးတော့အတောင်ထဲဖုန်နိုင်မှုတွေဘယ်လောက်ထိရှိနေပြီလဲအဲ့ဒါလေးပြောပါအောင်အချင်းပြင်းနေမှာလာရင်လည်းအချင်းလို့စုံလင်းနေပေါ့အဲ့နဲ့ပြောသွားတယ်သူတို့ဒါတဲ့အဲဒီအစုရတာတက်လာခဲ့ရင်တဲ့ဘာတမအဦးဆုံးစဉ်းစားပေးမှာကတော့မစ်ဆုံကိစ္စတဲ့နိုင်ငံစာချုပ်စာတမ်းတွေကိုလည်းပြည်သူလူထုအခြားပါချပြပေးမှာပေါ့အေးအဲ့လိုပြောသွားတယ်ဒါပေမဲ့ကျမတို့အခုချိန်ထိဘာတွေချပြလဲတော့မသိဘူးဘု து့ချပြလဲတော့မသိဘူးဒီစကားတော့ခဏခဏပြောနေရတယ်အဲကြောင့်မို့တော့အခုကကျမတို့ကဒီလိုသူတို့ပြောင်းလဲရမယ်တဲ့ပြောင်းလဲချိန်တမ်းပြီးပြောသွားတယ်အဲဆိုတမနာသိသိဟာနေပြီးတော့ဒီမစ်ဆုံတယ်မို့ယာယီရက်ဆိုင်လိုက်တယ်အဲကြတော့ကျမတို့ကဒီယာယီရက်ဆိုင်တာနဲ့ထောက်ရက်ရက်ဆိုင်ဖို့ပြောင်းလဲသွားမလားဆိုမှကျမတို့လည်းသူတို့ကိုမေးထည့်လိုက်တာပေါ့အခုသူတို့ကအဲဟောဖြစ်သွားပြီနော်အန်ဒီအစွေရဖြစ်သွားပြီပေါ့အစွေရဖြစ်သွားတော့အခုသူတို့ကအဲရက်နေရာဆိုရင်ဘလို့အခြေအနေပေါ့အခုကနေရာလေးပြီသွားပြီအခုနိနေတောင်ရှိလာပြီဘာမှထူးခြားမှုလည်းမရှိဘူးပြောင်းလဲမှုလည်းမရှိဘူးလို့နော်အဲ့ဒါမျိုးဖြစ်နေတယ်အဲ့ဒါကြောင့်ဒီအခုအစွေရကိုလည်းကျမကတော့မေးခွန်းမေးချင်တယ်မေးခွန်းမေးချင်တယ်ဆိုတာတော့ကျမတို့ဒီမြစ်ဆုံတယ်မှုကိုသူတို့ကပထမဦးဆုံးစဉ်းစားပေးမယ်လို့တော့ကချင်ပြည်နယ်ကိုလာသွားမယ်ကျမတို့မေးဆွေခဲ့တယ်အေးဒီစကားတွေကဘယ်ရောက်သွားပြီလဲလို့တော့ဘယ်ရောက်လားအိမ်ပြန်ပြီးမှလမ်းမပျောက်သွားလားတော့အဲ့ဒါတော့မသိတော့တော့အခုနစ်နစ်တော့ရှိလာပြီလေတော့ဘာမှထူးခြားမှုလည်းမရှိဘူးကျမတို့ကပြန်ပြောတာလည်းမရှိဘူးအဲအဲ့လိုဖြစ်အဲ့ဒါကြောင့်မို့ကျမတို့ကအစူရောက်လဲကျမတို့ကတနာတယ်ဘာကြောင့်တနာလဲဆိုရင်သူတို့ကဘလောက်များဒီဟာမြစ်ဆုံတယ်မှာအတွက်သူတို့ကဘလောက်စဉ်းစားနေလဲနောက်ပြီးတော့ဘလောက်များဒီအကျွေးတွေတင်နေလဲပေါ့เออไอ้อ่ะမျိုးပေါ့အဲ့ဒါကြောင့်အစူရလဲအုံနောက်စားနေမယ်လို့ကျွန်တော်တို့တနာတယ်စိတ်သေးပါဘောเนาะခံစားမိတာပေါ့နောက်ပြီးတော့သူတို့တနာရင်ဒီကျွန်တော်ရဲ့ CBI တွေเนาะ ACX ကိုလဲကျွန်တော်တို့ကအားနာတယ်ဘာကြောင့်လဲဆိုကျူးဆွဲထားတဲ့ပုံဖြစ်နေပြီအဲသူတို့ကတော့လူချင်းเนาะဒါလှုပ်လို့ရမလားရနူးရရနူးရနူးနေเนาะကျွန်တော်တို့ data ခံလို့ရောတော့အခြားကားတယ်เนาะသူတို့ကလှုပ်နေရတယ်အဲသူတို့ကကျွန်တော်တို့ကိုကူညီနေရတယ်ပန့်ပူးနေတယ်သူတို့ကအဲ့ဒါကျွန်တော်တို့ကလည်းသူတို့ပေးတာကိုကျွန်တော်ယူအားညာနေတာပေါ့အဲ့ကြောင့်မို့ကျွန်တော်တို့ဒီ CPI နဲ့ကျွန်တော် ACX ကိုလည်းကျွန်တော်တို့ကအားနာတယ်အစူရောက်လည်းတနာတယ်အဲ့ကြောင့်မို့အခုကအဖြူအမင်းနော်လုတ်မလားမလုတ်မလားဒါအဖြူအမင်းတိမဲ့အချိန်နော်ကျွန်တော်တို့တိမဲ့အချိန်ရှိပြီလို့ရောက်ပြီလို့အဲ့ကြောင့်မို့ကျွန်တော်တို့ကဒီကျွန်တော်တို့ data ခံတွေကဘယ်ခုနှစ်ဘယ်အချိန်ဘယ်ကာလ
နော်ဘယ်နည်းနည်းအထစ်ဒါကိုကျွန်တော်တို့ကတော့ဆက်လက်ပြီးမှကောင်းကွက်သွားမှာပဲလို့အဲ့ဒါလက်ရှိတို့ကအစိုးရအာဏာရနေတဲ့ပုံစံတွေပေါ့နော်ဟိုလုံမဲ့ကုမ္ပဏီကလည်းတရုတ်လိုတအင်အားကြီးတဲ့နိုင်ငံကဖြစ်နေတော့လေအော်မရှိမနေကောင်ထဲပေါ်သွားမယ်ဆိုရင်ဒီဆယ်ကြီးကိုပေါ့နော်ဒေသခံတွေကဘာဆက်လုပ်ကြမလဲကျွန်တော်ကတော့ဆက်လက်ပြီးမှတိုက်ခိုက်သွားမှာပဲတကယ်လို့များဟိုဖြစ်ခင်အစ်စ်နဲ့ပါကျွန်တော်တို့ကာကွယ်သွားမှာပဲဒီမစ်စုံတယ်မို့တော့လုံးဝဒါကျွန်တော်တို့ကကောင်းခွက်တယ်အဲဘေးအချင်းချင်းချင်းဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့တမိုင်းကိုတော့လုံးဝအဲဒါဖြတ်လိုက်လို့မရဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့အသက်ပါတော့ဟောပေါ့ဆုံးရှုံးရင်ဆုံးရှုံးပါစေကျွန်တော်တို့ကအစ်စ်နဲ့ပါကာကွယ်သွားမှာလို့နောက်ဆုံးတစ်ခုကဝင်ကြီးချုပ်ဒီရှင်ပြည်နယ်ရဲ့အစိုးရအဖွဲ့ကြီးအနေနဲ့ဒီဒေသကိုဘာတွေလာလောက်တာရှိလဲပြီးတော့ဒီဒေသခံတွေကိုလာလို့ဆွေးနွေးပေးတာမျိုးဘာမျိုးရှိလဲခုလို့ရစီတော့ဘာမှရှိဘူးကချင်ပြည်နယ်ဝင်ကြီးချုပ်ကတော့သူကတော့ပြောတယ်အဲမြစ်စုံကတော့တဲ့သူလိုက်ပြီးသူလူထုရဲ့အတံပဲတဲ့အဲ့လူတော့ပြောတယ်ဒါပေမဲ့ကျွန်တော်တို့စီမလာမှအေးအဲ့လူတော့ဟွာလူတော့ဆိုမှဘာမှအစည်းအဝေးလို့ဒါတို့ပြောတာတော့ဘာမှမရှိသေးဘူးဒါပေမဲ့ကျွန်တော်တို့ဒရင်ထဲမှာကြားတာပေါ့နော်အဲ့ဒါကချင်ပြည်နယ်ဝင်ကြီးချုပ်ကလည်းမြစ်စုံတယ်ကတော့တဲ့လုံမေမလုံမေဆိုတာကတော့အဲဒီပြည်သူလူထုရဲ့အတံပဲတဲ့တတခိုင်တွေရဲ့အတံပဲတဲ့သူလည်းတတန်သေးပေါ့ကွာဟုတ်ပဲအေးပြောတာတော့အဲ့လိုပြောတယ်ကျေးဇူးပါပဲเนาะကျွန်တော်တို့လေမင်းရုပ်တံအခုလိုလာပြီးတော့ဖြေချပေးတဲ့အတွက်ဟုတ်ကဲ့ကျွန်မလည်းကျေးဇူးတင်တယ်ကျွန်တော်တို့ရဲ့အကြောင်းလေးတွေเนาะဒီလိုမျိုးပြောအာခွင့်ရတာကိုကျေးဇူးတင်ပါတယ်လို့